အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဘာစီလိုနာအသင်းကတော့လက်ရှိမှာနီးပြသစ်ရိုနယ်ကူမန်လက်ထက်မှာလဲလာလီဂါမှာတော်တော်ကိုရုန်းကန်နေရတဲ့အချိန်ကလပ်သင်းရဲ့ဗန်တိုင်းဆိုင်ရာမှာလဲတော်တော်ကိုထိခိုက်နေတယ်ဘာစီလိုနာသင်းကလာမယ့်ကြာသပတေးနေ့မတိုင်မီမှာကစားသမားတွေကိုလောက်ခလာစာရှော့ချမဲ့အစီအစဉ်ကိုထပ်ပြီးကြိုးပမ်းရမယ်အဓိကကစားသမားတွေရှိကနေပဲဖြစ်ဖြစ်ဘယ်ကနေပဲဖြစ်ဖြစ်စုစုပေါင်းပေါင်တန်း190လောက်ကိုဖျက်တောက်ရမယ်ရှာဖွေရမယ်အဲ့လိုမှမဟုတ်လို့ရှိရင်တို့အနေနဲ့ကျွေးမိတွေအများပြီးတော့ဗန်နာရေးဆိုင်ရာအတွက်ဒေဝါလီခံသွားနိုင်မဲ့အခြေအနေမျိုးတွေရှိနေတယ်ဆိုပြီးတော့စပိန်သတင်းစာတွေမှာလည်းဖော်ပြထားလို့ RMC report ကလည်းဖော်ပြထားတယ်ဘာထူမေယူအသုံးမချခဲ့တဲ့ management ဘိုင်းကနေဘာဆိုနာဘက်ကပတ်စံတွေအများကြီးပူကုန်သွားတယ်တစ်ချိန်တည်းမှာပဲသူတို့အနေနဲ့ကစားသမားတွေရောင်းချမှုကနေလည်းပတ်စံပြန်မရတာကအသင်းကိုဒုက္ခပူရောက်စေတဲ့အခြေအနေမျိုးရှိနေတာပါတခါဘိုင်မြူနစ်အသင်းရဲ့နောက်ခံလူဒါဗစ်အာလာဘာကိုတော့ရီယယ်မက်ဒရစ်အသင်းကစတင်တရားဝင်ကမ်းလှမ်းလိုက်ပြီးဘိုင်ယန်ရဲ့ကစားမဖြစ်တဲ့အာလာဘာရဲ့အေဂျင့်ဖြစ်သူနမေဂျိုအေဂျင့်ဇဟာဗီကိုရီယယ်မက်ဒရစ်အသင်းကဆက်သွယ်ခဲ့တယ်အထူးသဖြင့်ဖလိုရန်တီနိုပီရက်စ်ကအနာဂတ်မှာဆာဂျီယိုရာမိုစ်ရန်မှာရေရှည်အစားထိုးနိုင်မဲ့သူဖြစ်ယုံကြည်ထားတဲ့အတွက်အာလာဘာကိုစပြီးဆက်သွယ်နေတယ်28နှစ်ရွယ်ရှိတဲ့အဲ့ကစားမကထိတ်တန်းကလပ်တွေအားလုံးကလိုချင်တယ်လာမယ့်ရာသီမှာတော့သူကစာချုပ်သစ်ချုပ်ဆိုဖို့မရှိတဲ့အတွက်ကြောင့်အသင်းကထွက်ခွာတော့မှာဖြစ်ပါတယ်တခါစီးရီးဘက်ကိုကြည့်မယ်ဆိုရင်တော့စပီဇီယာအသင်းကိုနိုင်ခဲ့တဲ့ပွဲမှာအန်ဒရီပီယာလိုအတွက်ခြေစွမ်းပြခဲ့သူကနမေဂျိုစူပါစတာခရစ္စတီယာနိုရိုနယ်ဒိုပါရိုနယ်ဒိုတက်ပထမဆုံးပြန်ကန်တဲ့ပွဲမှာလူစားဝင်ပြီး2ဂိုးသွင်းတယ်ပီယာလိုကိုယ်တိုင်ပြောထားတယ်သူ့ရဲ့အားထားရတဲ့ကစားမရိုနယ်ဒိုကိုသူစောင့်ဆိုင်နေခဲ့တယ်ဆိုတာကိုသူဝန်ခံပြောကြားခဲ့သလိုရိုနယ်ဒိုဟာဂျူဗန်တက်စ်နဲ့ပွဲ4ပွဲလွဲပြီးတဲ့အချိန်မှာပြန်လာတဲ့ပွဲမှာသူ2ဂိုးသွင်းပြီးတော့ဂျူဗန်တက်စ်က4ဂိုးတကူနဲ့အဝေးကွင်းမှာနိုင်ခဲ့လို့စီဒီရဲ့ထိတ်နာကိုပြန်ပြီးတော့တဖြည်းဖြည်းနဲ့တက်လာခွင့်ရှိတာပါဒီချိန်ထဲမှာပဲ AC Milan အသင်းကလည်းဘာစီလိုနာအသင်းရဲ့လူငယ်နောက်ခံလူ Emerson ကိုခေါ်ဖို့လုပ်နေတယ်ဒီကစားမက Real Betis မှာအငှားကစားနေရင်က AC Milan အသင်းကသူ့ကို target ထားနေတယ်ဘာစီလိုနာအသင်းကသာထွက်ခွာခွင့်ပေးမယ်ဆိုရင်သူတို့အနေနဲ့အငှားနဲ့ကန်လာပြီးမှအပြီးသက်ခေါ်ယူမဲ့အခွင့်အရေးကိုသူတို့ထည့်သွင်းသွားဖို့ရှိတယ်ဆိုပြီးတော့ Milan အသင်းဘက်ကပြောထားပါတယ်နောက်ဟိုတနေ့က Arsenal နဲ့ကစားခဲ့တဲ့ပွဲမှာ penalty ပေးရအောင်လုပ်ခဲ့တဲ့ကွင်းလယ်ကစားမဖို့ပါကတော့သူ့ရဲ့အနာဂတ်ကမရေရာမသေးကြဘူးလို့ပြောထားတယ်လက်ရှိနေထားရဆိုရှာကသူ့ကို first line အဖြစ်ပြန်သုံးခဲ့ပေမဲ့သူခြေစွမ်းမပြနိုင်ခဲ့ပဲ penalty ပေးခဲ့ရတယ်လို့သူ့မှာလည်း pressure တွေအများကြီးရှိနေတယ်လို့ဆိုထားတယ်ဖော့ပါအနေနဲ့ Real Madrid တို့ Juventus တို့ Barcelona အပါအဝင်ပြင်သစ်က Paris Saint-Germain အသင်းကလည်းသူ့ကိုစိတ်ဝင်စားနေတယ်သူက United နဲ့2022ခုနှစ်တီစာချုပ်တက်တန်းကြံရှိသေးတယ်ဒါပေမဲ့ဖော့ပါအနေနဲ့ Manchester United ကိုဆွန့်ခွာဖို့စဉ်းစားနေပြီဖြစ်ကြောင်းကိုဝန်ခံပြောကြားလာပါတယ်အဲ့ဒီဘက်မှာ Manchester United ရဲ့အသင်းကောင်းဆောင်ဟောင်း Ryan Giggs ကတော့လက်ရှိနေထားရဆိုရှာအနေနဲ့ဒီအသင်းနဲ့ဆိုရင်ဘာအောင်မြင်မှုမှလုံးဝမရဘူးလို့ပြောထားတယ်သူ့အသင်းမှာဘာမှဒီဇိုင်းယာမရှိဘူးဘာပလန်မှမရှိဘူးဆိုပြီးသူဝေဖန်ထားလို့ကလပ်သင်းဘက်ကလည်းဆိုရှာလိုချင်တဲ့ကစားသမားတွေကိုမဖြည့်တင်းပေးခဲ့တာကိုအပြစ်ပြောခဲ့တယ်အဓိကဆိုရှာရဲ့ပလန်မှာစုဖြစ်နိုင်တဲ့ကစားသမားတွေကိုသူ request လုပ်ခဲ့တယ်အထူးသဖြင့် Jack Grealish ကဒေယောဥပမခါနိုရဲ့ Jadon Sancho ရဲ့တောင်းဆိုပေးပေမဲ့ဒီကစားသမားတွေကိုမဖြည့်ပေးတာကလည်းဘုတ်ဖွဲ့မှာတာဝန်ရှိတယ်သူ့ရဲ့ system မှာစုဖြစ်မဲ့ကစားသမားတွေကိုဝေပေးသိမ့်တယ်လို့ပြီးတော့ Ryan Giggs ကပြင်းပြင်းထန်ထန် United ဘုတ်ဖွဲ့ကိုလည်းဝေဖန်လိုက်တာပါတခါ Gareth Bale ကတော့ Tottenham Hotspur ကိုပြန်ရောက်ပြီးသူ့ရဲ့ပထမဂိုးကိုသွင်းနိုင်ခဲ့ပါပြီ2013ခုနှစ်မှာသူ Spurs အတွက်နောက်ဆုံးကစားခဲ့ပြီးReal Madrid ကိုပြောင်းသွားပြီးတဲ့နောက်ပိုင်း9နှစ်အကြာမှာသူ့အနေနဲ့ဂိုးသွင်းနိုင်ခဲ့တာပါ9နှစ်နဲ့166ရက်အကြာမှာ Regular ရဲ့ cross ကနေ Brighton ဘက်ကိုခေါင်းတိုက်သွင်းခဲ့တာပါ Gareth Bale အနေနဲ့တော့နောက်ထပ်ခြေစွမ်းကောင်းတွေကိုပိုင်ဆိုင်ဖို့မကြာမီချိန်လေးမှာပြန်လာဖို့ရှိနေတဲ့ဖြစ်ကြောင်း Jose Mourinho ကသူ့ရဲ့ကစားမကိုချီးကျူးလိုက်တာပါ Tottenham Hotspur ရဲ့တိုက်စစ်မှု Harry Kane ကဟိုတနေ့က Brighton ရဲ့ပွဲမှာ penalty ဂိုးသွင်းခဲ့လို့ Premier League မှာသွင်းဂိုး149ကိုရှိသွားတယ်ဒါဟာ Premier League top 10 goal scorer ဆင်းတဲ့ကိုသူဝင်လာခဲ့ပြီး Harry Kane ကလက်ရှိနေထားရထိတ်တန်းဆင်းတဲ့မှာသူ့အနေနဲ့တဖြည်းဖြည်းနဲ့ဝင်လာခဲ့ပြီးတော့ Tottenham Hotspur ရဲ့ဂန်ဝင်တိုက်စစ်မှုဟောင်း Les Fernandes ကိုကြော်ပြီးတော့သူအဆင့်တနေရာကိုရောက်လာခဲ့တာပါ penalty သွင်းခဲ့တဲ့ Harry Kane ဟာစုစုပေါင်း Tottenham အတွက် penalty 25ချိန်မှာသူဟာ22ဂိုးရအောင်သွင်းထားပြီး88ရာခိုင်နှုန်းဂိုးရအောင်စွမ်းဆောင်ထားပါတယ်ကစားမ12ယောက်က penalty အနည်းဆုံး25ဂိုးနဲ့အထက်ကိုကန်သွင်းခွင့်ရတဲ့သူတွေရှိတယ်အဲ့ထက်မှာ ratio အကောင်းဆုံးကအရင်ကဒီနမေကျော်ကစားမတယောက်ဖြစ်တဲ့ Matt Tillister ဆိုတဲ့ကစားမက 96% ထိသူကသွင်းနိုင်ပြီးတော့ Arsenal ရဲ့ Thierry Henry က 92% နဲ့ higher ratio convert rate ratio ဖြစ်ရှိတာပါ Chelsea အသင်းကလည်း Mönchengladbach ရဲ့နောက်ခံလူ Ginter ကိုခေါ်ခြင်းနဲ့ Ginter ကလက်ရှိမှာတကယ့်ကိုခြေစွမ်းကောင်းတဲ့ကစားမအသက်26နှစ်ရှိပြီး German Bundesliga မှာအကောင်းဆုံးခြေစွမ်းပြနေသလို German လေဝေးစင်ကစားမတယောက်လည်းဖြစ်တယ် Chelsea ဘက်ကအဲ့ကစားမကိုလိုချင်တဲ့အထူးသဖြင့် Chelsea ရဲ့ရေရှည် plan
ပြဆန္ဒဘက်မှာဒီတက်ပို့ပြီးတော့ upgrade လုပ်နိုင်မဲ့ပုံစံမျိုးကြောင့်ကင်တာကိုလိုချင်နေဆိုတဲ့အကြောင်းကိုသတင်းတွေမှာဖော်ပြထားတာပါတခါ Chelsea ရဲ့နီးပြ friend လက်ဘက်ကတော့လူငယ်ကစားမလေး Game တယောက်ဘယ်တော့ပြန်လာမလဲဆိုတာကိုအရေးမှုပြောကြားလိုက်တယ် Game ကတော့အခုလောလောဆယ်မှာကာလရှည်ကြာဒူးတန်ရရသွားလို့အနားယူနေရသူပါသူ့အနေနဲ့လာမဲ့တစ်ပတ် international ပွဲတွေအပြီးနိုဝင်ဘာလထဲမှာ Game တယောက်ကလပ်အသင်းတက်ပြန်လာဖို့ညှော်လင့်ထားတယ်ဆိုပြီးပြောထားပါတယ်တခါCity ကလပ်နာပိုလီသရဲ့နီးပြဂက်ဒူဆိုကတော့လက်ရှိမှာနမေဂျော်ဂျိမ်းစ်ဘွန်မင်းသားကြီးရှောင်းကွန်နဒီတေဆုံးသွားတာနဲ့ပတ်သက်ပြီးသူဝန်ခံစရာတခုရှိတယ်လို့သူပြောထားပါတယ်ရှောင်းကွန်နဒီဟာဂျိမ်းစ်ဘွန်လောကရဲ့ပထမဆုံးမင်းသားဖြစ်ပြီးတော့စာပွဲရရှိထားသူပါသူကဟိုတနေ့ကအသက်ဆုံးရှုံးသွားပြီးတော့ဂက်ဒူဆိုကိုသူ Ranger မှာကစားခဲ့စဉ်တုန်းကရှောင်းကွန်နဒီကRanger ကနေမထွက်သွားဖို့ဂက်ဒူဆိုကိုပြောခဲ့တယ်ဆိုတဲ့အကြောင်းကိုသူကပြန်ပြီးတော့ပြောပြတာအမှတ်တရလေးဂက်ဒူဆိုကရန်ပြောထားတယ်သူတို့ခေသူတို့ခါအစောပိုင်းကာလတွေမှာရှောင်းကွန်နရီပါဝင် James Bond ကားတွေဟာသူတို့အတွက်အရန်ကို inspire ဖြစ်စေခဲ့တယ်တကယ်ကိုကြိုက်နေတတ်တဲ့ကားတွေဖြစ်ကြောင်းပြောခဲ့သလိုရှောင်းကွန်နရီကိုယ်တိုင်က James Bond မင်းသားကြီးကိုယ်တိုင်ကသူ့ကိုသူကစားခဲ့တဲ့အချိန်တုန်းက Ranger အသင်းကနေမထွက်သွားဖို့တောင်းဆိုခဲ့တဲ့အကြောင်းကိုဂက်ဒူဆိုကပြောပြခဲ့တာပါတခါ Manchester City ရဲ့တိုက်စစ်မှု Gabriel Jesus ကတော့သူ့အနေနဲ့သူ့အောင်သူကိုပိုင်လေ့ကျင့်မှုတွေကိုလည်းပြုလုပ်ပြီးအမြန်ဆုံးပြန်ကစားခွင့်ရအောင်လုပ်နေတယ်လက်ရှိမှာတော့ Gabriel Jesus ကိုယ်တိုင်ကဒဏ်ရာကြောင့် Wolverhampton နဲ့ပွဲပရိကနားနေတာသူတို့အနေနဲ့ City မှာတိုက်စစ်ပိုင်းလိုအပ်ချက်ရှိတဲ့အချိန်မှာ Gabriel Jesus ဟာအမြန်ဆုံးပြန်လာနိုင်ဖို့ကြိုးပမ်းနေသူတို့သူကိုယ်တိုင် sub training တွေလုပ်နေတယ်ပထမသင်းနဲ့လည်း training လုပ်ပြီးတော့မှပါဝင်ကစားခွင့်ရဖို့ကိုလည်း Trump ကိုစူးစမ်းနေဆိုပြီးတော့ဖော်ပြထားပါတယ်တခါ Manchester City ရဲ့အမျိုးသမီးအသင်းကတော့တနင်္ဂနွေနေ့ကကျင်းပခဲ့တဲ့အမျိုးသမီး FA Cup ဘောလုံးပွဲမှာ Everton အသင်းကို9ဘီချန်ပီယံဖြစ်ပါတယ် Man City ကမိနစ်60အတွင်းမှာတကူစီတီးကြပြီးတော့မှအချိန်ပိုမှာသွင်းခဲ့တဲ့သွင်းကို2ဂိုးနဲ့3ဂိုးတကူနဲ့နိုင်ပြီးတော့ FA Cup ချန်ပီယံဆုကိုကာကွယ်နိုင်ခဲ့သလိုသူတို့ကလပ်အသင်းသမိုင်းတစ်လျှောက်မှာ3ချိန်မြောက် FA Cup မျိုးသမီးချန်ပီယံဆုကိုရခဲ့တာပါဒီတစ်ပတ်အတွင်းမှာတော့ Premier League ကလပ်အသင်းတွေရဲ့ပိုင်ရှင်ဖြစ်သူတွေနဲ့ရုပ်သံကုမ္ပဏီတွေအတွက် pressure ဖြစ်နေတယ်အဲ့ဒါက National Lockdown ကိုဂျာဘေးနေမှာစတင်မှာဖြစ်တဲ့အတွက်အဲ့ကစပြီး Premier League ကလပ်အသင်းတွေဘက်ကအခုလိုမျိုး pay per view system တွေကိုထပ်ပြီးတိုးထားတဲ့ပေါ်ပြည်သက်တွေအနေနဲ့အလုပ်ပိုမရှိတဲ့အချိန်မှာဒီလိုမျိုးဖြစ်တာတောင်းဆိုထားတာဟာအမတန်မှားယွင်းနေဆိုတဲ့အကြောင်းကိုဝေဖန်မှုတွေရှိနေတဲ့အတွက်အသင်းပိုင်ရှင်တွေရုပ်သံကုမ္ပဏီတွေအတွက် pressure တွေဖြစ်နေပြီးတော့ဒီ pay per view system ကိုအမြန်ဆုံးဖျက်သိမ်းဖို့အားလုံးတောင်းဆိုမှုတွေနဲ့ခံနေရပါတယ်ဆိုတော့အခုလောလောဆယ်မှာတော့နိုဝင်ဘာအထိသူတို့ schedule ဆွဲထားပြီးတော့ international break ပြီးမှာတော့သူတို့ရဲ့ pay per view system ပွဲကိုအပြောင်းလဲလုံကောင်းလုံနိုင်တယ်လို့တော့သတင်းတွေမှာဖော်ပြထားပေမဲ့ဒီ pay per view system ကိုတော့အခုလောလောဆယ်မှာတော့ Premier League အသင်းတော်တော်များများကစန့်ကျင်ပြီးတော့အဲ့ဒီ15ပေါင်ပေးရမယ့်အစားပေးသက်တွေကပတ်စံစုပြီးတော့ charity တွေကိုပဲလှူနေတာတွေ့ရပါတယ်ဆိုတော့ pay per view system ကလုံးဝကိုမအောင်မြင်ပဲရှိနေတာပါဒီဟိုတနေ့က Southampton က4ဂိုး3ဂိုးနဲ့ Villa ကိုနိုင်ခဲ့တဲ့ပွဲမှာကွင်းလေကစားမလည်းဖြစ်အသင်းကောင်းဆောင်လည်းဖြစ်တဲ့ James Ward-Prowse က free kick 2ဂိုးသွင်းတယ်ဒါဟာသူ့အတွက်တော့ free kick စုစုပေါင်း8ဂိုးမြောက်သွင်းနိုင်ခဲ့ပြီး Premier League ရဲ့ all time free kick အများဆုံးသွင်းသူဆင်းမှာသူအဆင့်7နေရာထိတက်ခဲ့တယ်ဒါလက်ရှိနေတာရဲ့ James Ward-Prowse ကအဲ့ပွဲမှာခြေစွမ်းတကယ်ပြခဲ့သလို Southampton ရဲ့အရေးပါတဲ့ကစားမတစ်ယောက်ဖြစ်ပြီးတော့တကယ် quality free kick တွေကိုကောင်းကောင်းသွင်းနိုင်ခဲ့ပြီး Villa ကိုအဝေးကွင်းမှာနိုင်ခဲ့တာပါ Arsenal အသင်းရဲ့ကွင်းလေကစားမ Thomas Partey နဲ့ပတ်သက်ပြီးဟိုတနေ့က Manchester United ရဲ့ဂန်ဝင်အသင်းကောင်းဆောင် Ryan Giggs က Thomas Partey ဟာခံစစ် defender တယောက်ရဲ့တာဝန်အပြင်တိုက်စစ်ကရောပြီးတော့တကွင်းလုံးမှာမမောနိုင်မပန်းနိုင်လိုက်ကစားနိုင်တဲ့ကစားမတယောက်ဖြစ်ကြောင်းချီးကျူးခဲ့သလို Vieira လက်သေးဆိုပြီးတော့သူကချီးကျူးခဲ့တယ်သူကိုယ်တိုင် Vieira နဲ့တောက်လျှောက်ရှင်ပြိုင်ခဲ့တဲ့သူတို့နှစ်ယောက်ကသမိုင်းအစဉ်ဆက်အရန်ကိုကောင်းခဲ့တဲ့ပြိုင်ဘက်တွေဖြစ်ခဲ့တဲ့အတွက် Vieira ရဲ့ခြေစွမ်းကိုသူကောင်းကောင်းသိတဲ့အခါမှာ Thomas Partey ဟာ Vieira လိုကစားသမားမျိုးဖြစ်တယ်ဆိုပြီးတော့ချီးကျူးထားတယ်သူရဲ့ Manchester United အသင်းက Partey လိုကစားသမားမျိုးကို Manchester United မှာရှိနေတယ်ဆိုပြီးတော့သူကပြောထားတယ်ဒီနေရာမှာ Thomas Partey ကသူ Premier League ကိုစရောက်လာကြတဲ့ကသူပြောထားတဲ့တစ်ချက်ရှိတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်အနေနဲ့သူအမြဲလေးစားအားကြရတဲ့ကစားသမားတွေရှိတယ်အဲ့ထက်မှာ Michael Essien နဲ့ Yaya Toure ဟာသူအားကြရတဲ့ကစားသမားတွေလို့ပြောထားဘူးတယ်ဒီနေရာမှာ Ghana ကွင်းလေကစားသမား Partey ကဘာပြောလဲဆိုတော့ Yaya Toure လို့တိုက်စစ်လိုက်ပါနိုင်ပြီး Michael Essien လို့ခံစစ်ကောင်းကောင်းကစားနိုင်တဲ့နှစ်ယောက်စလုံးကိုပေါင်းဆက်ထားတဲ့ကစားသမားတစ်ယောက်ဖြစ်ဖို့သူကိုယ်တိုင်စူးစမ်းနေဆိုပြီးပြောပြထားပါတယ်ရလက်ပိုင်းနဲ့ဇက်တိုက်စိုးနေတဲ့အပေါ် City Club Inter Milan အသင်းရဲ့နီးပြ Antonio Conte ကတော်တော်လေးကိုစိတ်ပြက်နေတယ်အခုလောလောဆယ်မှာ Conte ရဲ့အသင်းကဒီနေ့ရာသီမှာတော်တော်ကိုဆိုးဝါးစရာခြေစွမ်းရှိလို့ Champions League မှာလည်းရမှတ်တွေဆုံးရှုံးနေတယ်ဒါအပြင်ဒီတစ်ပတ် Champions League မှာလည်းအဝေးကွင်းမှာ Real Madrid နဲ့ထပ်တွေ့ရအောင်မယ်ဆိုတော့ Conte အနေနဲ့သူ့ရဲ့အသင်းကိုဒီထက်ပိုကိုစူးစမ်းအောင်စွမ်းဆောင်ဖို့လိုအပ်ကြောင်းနဲ့
တကယ်လို့များဇက်တိုက်ရလက်တွေများဆိုးလာခဲ့ရင်တော့ကွန်တေရဲ့အနာဂတ်ကိုပြန်လဲသုံးသပ်သွားပွဲရှိတယ်ဆိုပြီးတော့အင်တာမီလန်အသင်းပိုင်ရှင်တွေကထုတ်ပြန်ကြေညာထားပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြနေကြရှိတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျ